အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်သက်တွေအားလုံးမင်္ဂလာပါ Manchester United သင်ရဲ့နီးပြား Erik ten Hag ကတော့ဒါအခုဒီနေ့ရာသီနဲ့ပတ်သက်လို့သူ့ရဲ့ဘယ်လိုပြောမလဲဆိုတော့ဒီရီမန်းချက်ကိုထုတ်ဖို့ပြောကြားလာတယ်အားလုံးသိထားပြီးသား Man United ကစတိုက်ရလက်တီဆိုပြီးတော့မှပြီးခဲ့တဲ့ပွဲစဉ်မှာသူတို့နိုင်ပွဲပြန်ရတယ် Brentford ကို2-0နဲ့နိုင်တယ်ထုံးစံနိုင်ပေါ်လေ United ကကိုပေးရတယ်နောက်ကလိုက်ကစားခဲ့ပြီးတော့မှအဆုံးသတ်မှနိုင်ပွဲရသွားတယ်ဆိုတော့ Man United ကအခုဒီကြားရမှာ Fenerbahce ကိုအဝေးကွင်းဖြစ် Europa League ပွဲသွားခံရမယ်ဆိုတော့ Manchester United ကို Europa League ရအောင်ဆွမ်းဆောင်ပေးထားတဲ့နီးပြားဟောင်း Jose Mourinho နဲ့ရင်ဆိုင်ရမယ်ဆိုတော့အဲ့ပွဲမရင်ဆိုင်ခင်မှာ Erik ten Hag ကဘာပြောလဲဆိုတော့သူတို့အသင်းရဲ့အဓိကရည်မှန်းချက်ဒီရာသီသူ့ရဲ့အဓိကရည်မှန်းချက်ကနောက်ထပ်ဆူဖလာတလုံးရယူဖို့အဓိကဖြစ်တယ်လို့ဆိုတယ်တော့အသင်းက Champion ဆုပေါ့လေ Title Race မှာတော့ပါတော့မပါသေးဘူးဒါပေမဲ့လည်း Manchester United အသင်းအနေနဲ့ဒါဒီနှစ်ရာသီမှာသူတို့အသင်းဟာ Champions League ဖလားအတွက် Premier League တော့မဟုတ်ဘူးလေဒါအဓိက Super League တစ်ခုခုကိုရယူသွားနိုင်လိမ့်မယ်လို့ယုံကြည်မှုအပြေအဝရှိပြီးတော့ကျွန်တော်လောက United နဲ့နောက်တရာသီမှာ Super League ယူဖို့အဓိကတောင်းဝန်ဖြစ်တယ်လို့ဆိုတယ်ဆိုတော့ Erik ten Hag ကိုပြီးခဲ့တဲ့ International Break မတိုင်ခင်ရော International Break အတွဲမှာရောတောက်လျှောက်ဝေဖန်မှုတွေနဲ့သူຢາတို့ကထုတ်ပယ်ခံရနိုင်တယ်ဆိုတဲ့သတင်းတွေတောက်လျှောက်တက်တယ်သူကတော့မီဒီယာတွေကိုဝေဖန်တော့ဗျာဘာပြောလဲဆိုတော့ဒီလိုပြဿနာတွေအားလုံးငါ့ကိုထုတ်မယ်ဘာညာဘာညာဆိုတာတွေအားလုံးဟာမီဒီယာတွေကတမင်သက်သက် create လုပ်နေတာဖြစ်ပြီးတော့တချို့မီဒီယာတွေဆိုရင်ဒါငါ့အကြောင်းကိုသုံးလို့ကိုလွန်လွန်းနေပြီဆိုပြီးတော့ဝေဖန်တာရောက်ရှိတယ်အဲ့မှာမီဒီယာတွေနဲ့သူ့ကြားမှာအများနဲ့ clash ဖြစ်နေတယ်အထူးဖြင့် Manchester United ရေမို့ကျွန်တော်တို့ Premier League အသင်းတွေရဲ့ဒါ press conference ကိုနားထောင်ရင်သိနိုင်တယ် under pressure ဖြစ်တဲ့မီဒီယာတွေဆိုရင်မီဒီယာတွေကလိုလာတာပို့ပြီးတော့ pressure ပေးတာဗျာဆိုတော့ Ten Hag ကဒါကိုအမြဲတမ်း criticize လုပ်ခံနေရတော့ဒီမီဒီယာတွေကဒီလို story တွေကိုနေ့တိုင်းဒါလုပ်နေတာဖြစ်တယ်ဖန်တီးနေတယ်သူဆိုပြီးတော့ဝေဖန်ထားတယ်ဒါပေမဲ့ तू ကတော့ပြောထားပြီးသားသူ့ရဲ့အဓိကရွယ်ချက်က Man United နဲ့နောက်ထပ် Super League တလုံးရယူဖို့ဖြစ်တယ်ဆိုတော့ तू ပြောခဲ့သလိုပေါ့လေပြီးခဲ့တဲ့နှစ်ကဖက်ဂွာဒီယိုလာရဲ့ Manchester City ပြီးရင်သူတို့အသင်းကဒုတိယအောင်မြင်ဆုံးအသင်း Tactically ရဆိုရင်တော့မှန်တာပေါ့လေ Man City ကပထမရာသီမှာဖလားသုံးလုံးရတယ်အဲ EFL ကမရဘူးအဲ့ဒါကို Manchester United ကရတယ်ဒုတိယရာသီမှာသူတို့Liverpool က EFL ကရတယ်သူတို့က FA ကရတယ်ပြီးတော့ Manchester City က Premier League ရသွားတယ်ဆိုတော့ဒါတနစ်က Liverpool ကတလုံးရတယ် United ကတလုံးရတယ် City ကတလုံးရတယ် Hoshin ကက City က3လုံးရတယ် United ကတလုံးရတယ်ဆိုတော့သူက2နှစ်အတွင်းမှာ2လုံးရတယ်ဆိုတော့သူပြန်ကြည့်တော့လေမှန်တော့မှန်တာပေါ့လေသူတစ်ပိုအောင်မြင်တာ Guardiola ပဲဒါပေမဲ့ပေးသက်တယ်ကသဘောမကျတဲ့အချက်ကဘာဖြစ်လဲဆိုတော့ကပ်ပြိုင်ပွဲတွေကတော့ champion ဖြစ်တာကိုလက်ခံနေပြီမဲ့အသင်းရဲ့ပုံစံဟာသူတို့လိုချင်တဲ့အခြေအနေမျိုးလုံးဝမရဘူးပေါ့လေ။ဒါတန်ဟတ်ကတော့အပြည့်ပြောထားတယ်။သူ့ရဲ့အဓိကရည်မှန်းချက်က United နဲ့ Super League ဆိုတော့သူပြောသလိုမျိုး Super League တစ်ခုရနိုင်လားဆိုရင်ကျွန်တော်ပြန်ကြည့်တဲ့အခါမှာပေါ့လေ။အခုဒီမှာသူကဘာပြောလဲဆိုတော့ Manchester United ကတော့ဒါအခုတူတကီနီးပြဒါ Montella ကိုစိတ်ဝင်စားတယ်ပါလေဆိုတဲ့သတင်းတွေကိုတော့ညင်းထားတယ်။ဘာလို့ဆိုတော့အမှန်တမ်းပြော Erik ten Hag နဲ့ပတ်သက်လို့ United ကနီးပြတွေကတော့အများကြီးပဲဗျသူနဲ့ပတ်သက်လို့လေဒါပေမဲ့မွန်တဲလာကိုသူတို့နီးပြခံဖို့အစီအစဉ်မရှိကြောင်းပြောထားတယ်တစ်ချိန်တည်းမှာပဲအခုဂျာဗီကိုလည်းဒါကာတာဘောလုံးဖွဲ့ချုပ် FA ကနေပေါ့လေကာတာ FA ကဂျာဗီကိုကာတာလေဝစ်စ်အသင်းနီးပြဘာလို့ကာတာလည်းအခုလက်ရှိ World Cup Qualify မှာတော်တော်လေးအခြေအနေဆိုးနေတယ်ဆိုတော့ဂျာဗီကိုကာတာပြန်ခေါ်ဖို့လုပ်နေတယ်ဆိုတော့အဲ့မှာ Man United ရဲ့နောက်ထပ် target ဖြစ်တဲ့ဂျာဗီကလည်းကာတာကိုသွားမယ်မွန်တဲလာကိုလည်းသူတို့မခန့်ဘူးလို့ပြောထားတဲ့အချိန်မှာတခြားသောအချိန်တွေပေါ့လေဒါအခုလောလောဆယ်မှာ Man United နဲ့သတင်းထွက်နေသူကတိတ်တောင်မရှိတော့ဘူးလောလောဆယ်ဘာလို့ဆိုတော့သူတို့ကအခုလက်ရှိအနေထားဆိုရင်ဒါတန်ဟတ်ကိုသူတို့ကထပ်ပြီးတော့အခွင့်အရေးပေးမယ်အစောပိုင်းတော့ကသတင်းတက်နေတဲ့ Thomas Tuchel ကလည်းအခုလက်ရှိမှာအင်္ဂလန်လေဝစ်စင်အသင်းရဲ့နီးပြဖြစ်သွားပြီဆိုတော့အဲ့ဒီချက်ကြီးတော့ Manchester United အသင်းကအခုလောလောဆယ်မှာတော့တန်ဟတ်နဲ့ဆက်ပြီးသွားနိုင်တယ်တန်ဟတ်ကတော့ပြောထားတာပေါ့လေဒါသူ့ရဲ့လုပ်ကမပ်ဒီ Champion Supply ရမယ်ဒီနေ့ရာသီကျွန်တော်တို့ရဲ့အဓိက target က Super League ရရှိဖို့ဖြစ်ပြီးတော့ဒီရာသီမှာ Manchester United အသင်းအနေနဲ့နောက်ထပ် Super League တစ်ခုကိုကျွန်တော်ရယူပေးနိုင်လိမ့်မယ်လို့ယုံကြည်နေလို့ဆိုထားတယ်ဆိုတော့ Erik ten Hag နဲ့ Man United အသင်း Man United ကိုရော Erik ten Hag ဒီရာသီမှာနောက်ထပ် Super League တစ်ခုရယူပေးနိုင်မယ်လို့ထင်လားဘယ်လိုမြင်ကြလဲတဟကတော့လုံးဝမလျှော့ဘူးเนาะငါဖလားတော့ထပ်ယူပေးမယ်ဆိုတဲ့သဘောပဲဆိုတော့ဖလားယူပေးတယ်ဆိုရင်ဘာဖြစ်ဖြစ်အသင်းမှာသူ at least ဆိုစေဖြစ်လောက်နိုင်တဲ့ထင်အနေထားပေါ့လေဒါကသူရဲ့300သီးမြောက် United ပြည်သက်တယ်ဘယ်လိုမြင်ကြလဲကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကြည့်ကြပါလေ